အားလုံးပဲမင်္ဂလာပါဗျာ။ဒီနေ့မှာတော့ကျွန်တော်က AI ကို Left လေးကို version အစ်စ်လေးကိုမိတ်ဆက်ပေးမှာဖြစ်ပါတယ်။အဲတကယ်တမ်းတော့ဒီကောင်ကမပြီးသေးပါဘူး။ကျွန်တော်အနေနဲ့ texting လောက်ခါစားပဲရှိသေးတယ်ပေါ့နော်။အဲတော့ error တွေရှိနေသေးတယ်။အဲ့ဒါတွေအကုန်လုံးဖြေရှင်းပြီးသွားပြီဆိုတော့မှနော်။ကျွန်တော်တို့အဲတကယ် final release တွေလုတ်ပြီးမင်းရေပေါ့နော်ဆိုတော့ကျွန်တော်မွေးနေ့မတိုင်ခင်ဒါလေးကိုအပီးဖြည့်သွားဖို့ရည်ရချက်ရှိပါတယ်နောက်ပြီးတော့ဒီဗီဒီယိုလေးဖန်တီးတယ်ဆိုတော့ကျွန်တော်ဟိုဗာလေးတွေဆက်ဖြည့်ရင်အဆင်ပြေမယ်ဆိုတော့အကြံဉာဏ်လေးတွေပေးလို့ရအောင်ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီမှာကြည့်တဲ့အခါမှာပေါ့နော်အဓိကအားဖြင့်ကျွန်တော်တို့ worth hacking လေးလာလို့ရတဲ့ left လေးတွေကိုတွေ့နိုင်ပါတယ်အဲ့တော့ SQL injection left မှာဆိုရင်လည်းပထမ version တွင်နဲ့မတူအောင်ပေါ့နော်အဲကျွန်တော်အနေနဲ့တကယ် real world ပုံစံလေးကြီးလည်းဖန်တီးပေးထားတယ်ဘယ်လိုမျိုးလဲဆိုတော့ဒါမျိုးလေးပေါ့နော်အဲ့တော့ book ကြောင်းနဲ့ store တခုပေါ့နော်ဒီလိုပုံစံလေးရနေပြီးတော့ကျွန်တော်တို့ SQL injection vulnerability ရှာပြီးတော့ attack လုပ်လို့ရတဲ့သင်ခန်းစာတွေပေါ့နော်ဒါတွေကိုလေ့ကျင့်နိုင်မှာဖြစ်ပါတယ်အဲ့တော့အဲ့ဒါမျိုးလေးကြီးကျွန်တော်တို့ဖန်တီးပေးထားတယ်နောက်ပြီးတော့အရင်တော့ပါနေကြအတိုင်းပဲ SQL left ကိုထည့်ပေးထားတယ်နော် SQL left ကိုထည့်ပေးထားတယ်ဒါတော့တော်တော်များများတည်ပြီးသားတွေပါနော်နောက်ပြီးကျွန်တော်တို့လေးလာတဲ့အခါမှာမပါမဖြစ် DVWA ကိုလည်းပဲထည့်ပေးထားပါတယ်အဲ့တော့ default credential တွေအတိုင်းနော်ကျွန်တော်တို့ DVWA တွေကိုပြန်ဝင်လို့ရမယ်ပေါ့နော်နောက်တစ်ချက်က file inclusion ဆိုရင်လည်းပဲတည်တံလေးဖန်တီးပေးထားပါတယ်နော်အဲ့တော့ file inclusion ကိုကျွန်တော်တို့ပုံစံမျိုးစုံနဲ့ကြည့်နိုင်နေပေါ့နော်။ဘာလို့လဲဆိုတော့ DVWA ထဲမှာလည်းဒါတွေကပါပြီးသားမဟုတ်လို့ပါ။နောက် XSS left လေးတွေလည်းရှိပါတယ်နော်။ဒါတော့အစ်စ်ဖန်တီးပေးထားတဲ့ဟာပေါ့နော်။အဓိကအားဖြင့်ဒီမှာကျွန်တော်တို့အဲလေ့ကျင့်စရာလေး၅ခုထည့်ပေးထားတယ်ပေါ့နော်။အဲ့ဒါလေးတွေကိုလေ့ကျင့်နိုင်ပါတယ်နော်။နောက်တစ်ချက်ကဒါကတော့ထုံးစံနိုင်ပဲ။go what to shop เนาะအဲ့တော့ဒီကောင်ကို version ကိုလုံးဝအစ်စ်ကြီးအတိုင်းပဲเนาะကျွန်တော်တို့ဘာမှမလုပ်ရသေးဒီဘက်မှာလည်းဘာမှမပေါ်သေးတဲ့เนาะအနေထားပေါ့အဲ့အတိုင်းကနေစပြီးတော့ထည့်ပေးထားတယ်เนาะအဲ့တော့အစကနေစပြီးလေးလာဖို့အတွက်ပိုအဆင်ပြေစေမှာပါပထမ version မှာတော့ကျွန်တော်ဟိုဖြည့်ထားမိတဲ့တစ်ခုနှစ်ခုတွေကဖြည့်ပြီးသားကြီးလို့ပါပါတယ်เนาะအဲ့ဒါမျိုးလေးရှိခဲ့လို့ပါဟုတ်ပြီเนาะဆိုတော့ဒီမှာကျွန်တော်တို့ vwat left လေးလေးထပ်ထည့်ပေးထားပါသေးတယ်เนาะအဲ့တော့ဒီကောင်က older version ဖြစ်သွားပြီဆိုပေမဲ့လို့သုံးလို့အဆင်ပြေနေတော့ပါပဲเนาะဆိုတော့ default credential အတိုင်းပဲကျွန်တော်တို့ဒီမှာ vvatch เนาะဒီ account ဒီနဲ့ဝင်လို့ရပါတယ်နောက်တစ်ခုเนาะနောက်တစ်ခုဒါလည်းအစ်စ်ပါပဲ csaf left ပေါ့เนาะအဲ့တော့ဒီမှာတော့အများကြီးမပါပါဘူးpension တွေအပြည့်စုံရင်လည်းကျွန်တော်တို့မထည့်ပေးထားတော့ဘူးအဓိကတော့ password change ဖို့အထီးပဲပေါ့နော်နောက်ကျွန်တော်တို့ဒီမှာ async challenge တွေဒါတွေလည်းလုပ်ဖို့ရှိပါတယ်လောလောဆယ်မှာတော့သူ့ကိုမဖန်တီးရသေးပါဘူးနော်ဒါကြောင့်မလို့ကျွန်တော်တို့ဒီမှာတွေ့မှာမဟုတ်သေးဘူးအဲ့တော့ဒီ async left တွေထဲမှာကျွန်တော်တို့ challenge လေးတွေ10ခုလောက်ပေါ့နော်ထည့်ဖို့အစီအစဉ်ရှိပါတယ်အဲ့ဒီအတွက်ကိုကျွန်တော်ဘာတွေထည့်ရင်အကောင်းဆုံးဖြစ်မလဲလို့ပြင်ဆင်နေပါတယ်နောက်တစ်ချက်ကဒီကောင်ကဒါတော့ပါပြီးသားတီးပြီးသား left ပါနော် WES bypass လုပ်တဲ့ဟာပါအဲ့တော့ future plan ကကျွန်တော်ဘာတွေထည့်ထည့်ရင်အဆင်ပြေမလဲဆိုတာပေါ့နော်အဲ့တော့ဒီ left ကအဓိကအားဖြင့်ကြည့်မယ်ဆိုရင် web security လေ့လာဖို့ left ဒီလိုပဲထင်စရာရှိပါတယ်တကယ်တမ်းတော့အဲ့လိုမဟုတ်သေးပါဘူးဒီကနေ့ကျွန်တော်တို့ကနော် shell access တွေရခဲ့မယ်ဆိုရင် sorry ဒီထဲမှာကျွန်တော် command injection တခုလည်းထည့်ရအောင်မယ်ပေါ့နော် menu ထဲမှာမထည့်ရသေးတာအဲ့တော့ command injection ကကျွန်တော်ရေးတော့ရေးပြီးသွားပြီပေါ့နော်ရေးလည်းရေးပြီးသွားပြီဆန်းလည်းဆန်းထားပြီးပါပြီတိုးတော့မထည့်ရသေးတာပါနော် menu ထဲကိုမထည့်ရသေးတာပေါ့နော်အဲ့တော့ command injection လေးတွေအတွက်လည်းတီးတဲ့ left လေးတွေဖန်တီးထားပါတယ်နော်ဆိုတော့အရင်တော့ကကြုံနေကြတွေ့နေကြ challenge တွေအပြင်ပေါ့နော်နည်းနည်းလေးထပ်ပြီးတော့ပုံစံမတူတဲ့ဟာလေးတွေပါလေ့လာလို့ရအောင်ပါနောက်တစ်ချက်ကဘာလဲဆိုတော့ပေါ့နော်ကျွန်တော်တို့
ဒီထဲမှာပဲ brute forcing လုပ်တဲ့ password brute force လုပ်တဲ့ဟာတွေ directory brute force လုပ်တဲ့ဟာတွေနော်ဒါဒီ challenge တွေလည်းပါဝင်မယ်ပြီးတဲ့အခါမှာ password cracking လုပ်တဲ့အပိုင်းလေးတွေလည်းပါမှာဖြစ်ပါတယ်နော်ဆိုတော့အဲ့ဒါတွေကိုလည်းကျွန်တော်ဖန်တီးပေးထားတယ်အဲ Linux password cracking ပေါ့နော်အဲ့ဒါတွေလည်းပါမယ်ပြီးတော့ zip file တွေ raw file တွေအဲ့အာနေပြီးတော့လည်းပဲကျွန်တော်တို့ password cracking လုပ်ရမယ့်သင်ခန်းစာတွေလည်းဒီထဲမှာလေ့လာနေမှာဖြစ်ပါတယ်အဲ့တော့ဒီ left ထဲမှာတော့ကျွန်တော်ကမပြထားဘူးဒါက browser ကနေတွားရတဲ့ဟာပေါ့နော်အဲ့တော့ကျွန်တော်တို့က system u exploit လုပ်တဲ့အခါမှာအထက်ထဲကထွက်လာတဲ့ file တွေနော်အဲတခြားမြင်ရတဲ့တခြားနီးလန်းတဲ့ attack လုပ်ရင်းနဲ့တွေ့လာတဲ့ file တွေပေါ့နော်အဲ့ file တွေထဲမှာ password တွေပါနေတယ်အဲ့ဒါတွေကိုကျွန်တော်တို့ cracking လုပ်ပြီးတော့ဖြေရတဲ့ challenge လေးတွေပေါ့နော်အဲ့ဒါမျိုးလေးတွေလည်းကျွန်တော်တို့ထည့်ပေးထားပါတယ်နောက်တစ်ချက်က Linux privilege escalation လေ့လာမယ့်သူတွေအတွက်ပေါ့နော်ဒီထဲမှာစမ်းကြည့်ခြင်းစရာတွေအများကြီးပဲတွေ့ရပါလိမ့်မယ်အဲ့ဒါတွေစမ်းကြည့်ပြီးတော့ကျွန်တော်တို့ဒီchallenge ပေါ့နော် challenge တွေဖြည့်ကြည့်လို့ရတယ်အဲ့တော့ challenge တော့တီးတန်မထည့်ပြီးတော့ပါဘူးနော်ဆိုတော့ဒီတိုင်းလေးပေါ့တွေးသမျှအရာတွေအကုန်လုံးကို attack လုပ်ကြည့်လို့ရပါတယ်ဆိုတော့ဒီ left လေးအကြောင်းကိုအကျိုးမိတ်ဆက်တာဖြစ်ပါတယ်ကျွန်တော်မွေးနေ့မတိုင်ခင်ဒါလေးကိုအပြီးတက် release လုပ်ပေးပါမယ်ကြည့်ရှုပေးကြတဲ့သူအားလုံးကိုကျေးဇူးတင်ပါတယ်comment မှာအကြံပြုချက်လေးတွေရေးပေးခဲ့နိုင်ပါတယ်ဗျ thank you ပါ